မကွေးတိုင်းဒေသကြီးပခုခရိုင်ပြန်ကြိုင်နဲ့ပြည်သူ့စစ်တမ်းရေးဦးစီးဌာနလူထုအခြေပြုဘဟုဌာန Community Center ခမမမြန်မာနေ့မနေ့စံတန်ရီကမြမရရတကြံပွဲတို့အကြောင်းအသိပညာပေးတို့ဆွေးဆွေးနွေးပွဲကျင်းပပြုလုပ်ပါတယ်အဲ့ဒီအသိပညာပေးတို့ဆွေးဆွေးနွေးပွဲမှာပခုခရိုင်ပြန်ကြိုင်နဲ့ပြည်သူ့စစ်တမ်းရေးဦးစီးဌာနမှာခရိုင်ဦးစီးမှုဒေါ်ဆိုင်ယူမော်နဲ့ဦးစီးရာရှိဒေါ်ချုံချုံမာတို့ကမြမရရတကြံပွဲတို့ပို့ပို့လာမှုတမိုင်းကြောင်းတွေတကြံပွဲတို့စတင်ကျင်းပခဲ့တဲ့အကြောင်းအရာတွေပြည်ပနိုင်ငံတွေအလိုက်ကြိုင်ရိုးရခေါ်ဝေသွင်းမှုတွေနဲ့နှစ်စဉ်ကျင်းပပြုလုပ်လေးရှိတဲ့ပွဲတော်တွေအကြောင်းတွေပြည်သူလူထုအနေနဲ့ကြံကာလအတွင်းမှာလိုက်နာဆောင်ရွက်ရမယ့်ဆောင်ရဆောင်ရချက်တွေအကြောင်းကိုအကျယ်တဝက်အသိပညာပေးရှင်းလင်းဆွေးနွေးခဲ့ကြပါတယ်ဒီနေ့ဆွေးနွေးတင်ပြမယ့်အကြောင်းအရာလေးရတော့ပေါ့နော်မကြခင်ကြားရောက်တော့မဲ့မြမရိုးရမဟာကြံပွဲတော်ရဲ့အကြောင်းလေးကိုတင်ဆက်သွားမှာဖြစ်ပါတယ်ဒီကြံပွဲတော်ဆိုတဲ့ဟာမြမပါဝင်ပေါ့နော်အရှိတောင်အာချဒေတာရဲ့နှစ်သက်ကိုကြိုးစိုးတဲ့အနေနဲ့ကျင်းပတဲ့ပွဲတော်တစ်ခုပဲဖြစ်ပါတယ်။ကူပြောင်းခြင်းပြောင်းရွှေ့ခြင်းလို့လည်းအဓိပ္ပာယ်ရပါတယ်။ပါဠိဘာသာတက္ကတဘာသာပေါ့နော်တကြံကိုတိုက်ရိုက်မြန်မာပြန်မှုမှာတကြံလို့ခေါ်ဆိုကြခြင်းပဲဖြစ်ပါတယ်။တက္ကတဘာသာစကားကနေဆင်းသက်လာတဲ့သင်္ကန်တစကားလုံးဟာတက်ဆိုင်ရာဒေတာနေဒေတာမှာနေထိုင်တဲ့ပြည်သူတွေရဲ့ဝင်းကျင်နဲ့အခြေအနေပေါ်မှာမူတည်ပြီးတော့ကွဲပြားခြားနားမှုတွေရှိခဲ့တာကိုတွေ့ရပါတယ်။မြန်မာတွေအနေနဲ့ကတော့တင်းကြံပေါ့နော်။ထိုင်းလူမျိုးတွေအနေနဲ့ကတော့ဆွန်ဂရန်လို့ခေါ်ကြပါတယ်။ကမ္ဘောဒီးယားကတော့ချွတ်ချနန်သမေးလို့လေ့လာသိရှိရပါတယ်။နောက်လာအိုမှာဆိုရင်တော့ဘီးမိုင်ပေါ့နော်။တရုတ်နိုင်ငံယူနန်ပြည်နယ်တိုင်းလူမျိုးတွေရဲ့ရေသပင်ပွဲတွေကတော့နှစ်သက်ကူပွဲတော်တွေဟာဒီတကြံပွဲတော်ရဲ့ရင်းမြစ်တစ်ခုကနေဆင်းသက်လာတဲ့ဒီတကြံပွဲတော်တွေပဲဖြစ်ပါတယ်။မြမရိုးရတကြံပွဲတော်တွေရဲ့အစဟာဆိုရင်ပေါ့နော်။ဒီပကန်းခက်ကစခဲ့တယ်လို့ရှင်းမှတ်တမ်းတွေအများသိရှိရပါတယ်။ဒီရေကစားပွဲတော်တွေကိုပထမအဦးဆုံးစတင်ခဲ့တဲ့ဘရင်ဟာပကန်းခက်နရသေဟပတိစီသူမင်းရဲ့လက်ထက်လို့သိရပါတယ်။ဒီမင်းဟာရေကစားပွဲတော်မှာသူ့ရဲ့မိဖုရားဆောလုံကိုအဆက်ကွဲအောင်စာနောက်မိခဲ့တဲ့အတွက်ဆောလုံမင်းကထမင်းပွဲမှာအစိတ်ခတ်ပြီးတော့လုံကြံတက်ဖြတ်တဲ့အထိခံခဲ့ရတာကိုတွေ့ရပါတယ်။ဒါပေမဲ့အချိန်မီသိရှိခဲ့တဲ့အတွက်ဘရင်ရဲ့အသက်မသေးခဲ့တော့လဲပေါ့နော်။မိဖုရားဆောလုံဟာဆိုရင်မိကြီးကရဲ့ရဲမှာမိခင်သက်ခံခဲ့ရပါတယ်။ဒါကဘာပဲဖြစ်ဖြစ်တယောက်နဲ့တယောက်အစအနောက်တန်ခဲ့တဲ့အတွက်ပေါ့နော်။ဒီအသက်ဆုံးရှုံးတဲ့အထိဖြစ်သွားရတဲ့ပေါ့နော်ဟိုးပကံခက်သကြံအစကနေကကြေကွဲစရာအမှတ်တမ်းလေးတစ်ခုကိုပဲတွေ့ရတာဖြစ်ပါတယ်ဒါကြောင့်မလို့ဒီအဝါပေါ့ရှေးပညာရှိတွေဟာသကြံမှာပေါ့နော်ရှောင်ကျင်စရာအကြောင်းအရရက်လေးတွေကိုလည်းသတ်မှတ်ထားပါတယ်ဒီမြမမှုအနေနဲ့ပေါ့နော်ရှောင်ကျင်ရမယ့်အချက်လက်လေးတွေကတော့ဘာလေးလဲဆိုရင်ဒီသကြံကာလမှာငိုကြွေးခြင်းပူဆွေးခြင်းပေါ့ဒါလေးတွေကိုလည်းရှောင်ကျင်ရမယ်နောက်လိန်ဆက်ဆန်ခြင်းသူတစ်ပါးအသက်သက်ဖြတ်ခြင်းအရက်မူရစ်ဆေးဝါးသုံးဆွဲခြင်းပေါ့နော်စိတ်ဆိုးခြင်းခိုက်ရန်ဖြစ်ပွားခြင်းပေါ့နော်သွေးဖောက်သွေးထုတ်ခြင်းစီလိန်ခြင်းဆေးလိန်ခြင်းပေါ့နော်တစ်ပင်ခုတ်ဖြတ်ခြင်းထင်းခုတ်ခြင်းပေါ့နော်ကုန်ပစ္စည်းဝယ်ယူသူလောင်ခြင်းကုန်ပစ္စည်းရောင်းချခြင်းဆိုင်ထွက်ပစ္စည်းဆိုင်ထွက်ခြင်းပေါ့နော်စတဲ့ဒီ၁၀ပါးသောအမှုတွေကိုရှောင်ကျဉ်များဖို့ရတဲ့တကြံဒီအတွက်ပေါ့နော်ရှေးပညာရှိတွေကဒါလေးတွေကိုအဝါပေါ်ထုတ်ပြီးတော့ကြတော့တားမြစ်ထားတာလေးတွေကိုလည်းလေ့လာသိရှိရပါတယ်မတော်ဒီမာဒီပေါ့ပေါ့နော်1385ခုနှစ်မှ46ခုနှစ်ပေါ့နော်နှစ်တစ်ကိုပြောင်းသွားမယ်ဒါမဟာတကြံပွဲတော်ကိုလူငယ်တွေအဖြစ်ကျမတို့အဲသပင်ပေါ့နော်တင်းကြံပွဲတော်ဆင်းနေကြသလိုကျမတို့လူကြီးသူမတွေကလည်းသီလဆောက်ယူခြင်းဆရာရည်တက်ပဲ့ခြင်းကုသိုလ်အထူးပြုခြင်းသုတိတာကျွေးမွေးခြင်းစတဲ့အကြောင်းအရာတွေပြုလုပ်ခြင်းဖြင့်ဒီကတ်ကြီးသုံးပါးမှကျော်ရနိုင်ပါသည်လို့သုတိတာပို့သအပ်ပါတယ်ရှင်ပခုခရိုင်ပြန်ကြိုင်နဲ့ပြည်သူ့စစ်တမ်းရေးဦးစီးဌာနအနေနဲ့လူမှုရေးကျန်းမာရေးဆိုင်ရာအကြောင်းအရာတွေမြန်မာနိုင်ငံအပါဝင်ကမ္ဘာနိုင်ငံတည်တည်ရှိနေထွန်းနေမြအကြောင်းအရာတွေကိုပြည်သူလူထုနဲ့အကြောင်းသားအကြောင်းသူတွေကြဲကြဲပြပြလေ့လာသိရှိနိုင်ဖို့အတွက်ရေကဟောပြောပွဲတွေအသိပညာပေးတိုးစိုးဆွေးနွေးပွဲအစီအစဉ်တွေပြိုင်ပွဲတွေနိုင်ငံကစားဆောင်တဲ့စာအုပ်ပြပွဲတွေကိုဆင်းဆက်မပြကျင်းပပြုလုပ်ပေးလေးရှိတယ်လို့သိရပါတယ်ဒီသတင်းကိုပခုခရိုင်ရုံးကပြုတ်ထားတာဖြစ်ပါတယ်